နားဆင်ကြည့်ရတဲ့ပရိသတ်အားလုံးမင်္ဂလာပါဒီနေ့မှာတော့မဟာကျိုင်းမှာထိုင်းကလေးနဲ့မြန်မာကလေးမှားရမှုဖြစ်ပွားတဲ့အကြောင်းဖော်ပြပေးပါမယ်။ထိုင်းနိုင်ငံစမွတ်စာကွန်ခရိုင်မဟာကျိုင်းစစ်ရုံကြီးမှာမွေးကင်းစာတိုင်းကလေးငယ်နဲ့မြန်မာကလေးငယ်တို့ကိုစစ်ရုံကနေမှားရပြရမှုဖြစ်ပွားခဲ့တဲ့အကြောင်းထိုင်းသတင်းတွေမှာဖော်ပြပါရတယ်။ပြီးခဲ့တဲ့ဩဂတ်လမှာမဟာကျိုင်းမြို့မှာရှိတဲ့စစ်ရုံမှာအရေးပေါ်ကန် ICU မှာတက်ရောက်ကူတာနေတဲ့ထိုင်းကလေးငယ်ရဲ့မျက်ခုံးမွေးပါမလာတာကိုဖခင်ကတရေထားမိရကနေကလေးမှားနေတယ်လို့သိရှိခဲ့တာဖြစ်ကြောင်းကြေညာပါရတယ်။ကလေးမယဉ်စွာအနှံခဲ့တာနဲ့ပတ်သက်ပြီးစက်တင်ဘာ16ရက်မှာစမော့စာကွန်ခရိုင်ပြည်သူ့ကျန်းမာရေးဌာနနဲ့အဲ့ဒီစေယုံကြီးကသူတို့ရဲ့အမှားတော်ဝန်ခံခဲ့ပြီးမိဘတွေထံတရားဝင်တောင်းပန်ကဖြစ်စဉ်အပေါ်တာဝန်ယူပေးမယ်လို့ကြေညာခဲ့ပါတယ်။ထိုင်းမိသားစုကဩဂတ်လ17ရက်နေ့မှာမွေးကွဲတဲ့တမီးဖြစ်သူကိုအသက်ရှူမြန်နေတဲ့အတွက်အထူးကုသရေးအခန်း ICU ကိုပြောင်းရွှေ့ကူတာခဲ့ရပြီးတော့ဩဂတ်လ18ရက်မှာဆေးကုသမှုခံယူပြီးအိမ်ကိုပြန်လည်ခေါ်ဆောင်လာတဲ့အချိန်မှာကလေးမျက်နှာပုံစံပြောင်းလဲသွားတာကိုသတိထားမိတာဖြစ်ကြောင်းဖခင်ဖြစ်သူကဆိုပါတယ်။ဒီနောက်မှာတော့ DNA စစ်ဆေးမှုပြုလုပ်ခဲ့ကကလေးငယ်တွေကိုတက်ဆိုင်ရာမိဘတွေထံပြန်လည်လွှဲပြောင်းပေးခဲ့တယ်လို့ကလေးမှားရမှုအတွက်စေကူသားစီရင်ကိန်းလွှဲပေးခဲ့တယ်လို့ရောကြီးအတွက်နှစ်ပိုက်ဆောင်ဆိုင်ပေးကြဖို့မြစ်တာရက်ခံထားပြီးကလေးငယ်တွေရဲ့ရေရှည်ပြုစုကူတာမှုကိုတောင်းရင်ယူပေးမှာဖြစ်ကြောင်းစေယုံဘက်ကပြောကြားပါတယ်။ဆက်လက်ပြီးတော့မုံတိုင်းအကျဉ်းချံတိမ်တိုက်တွေထပ်မံရောက်ရှိလာနိုင်တဲ့အတွက်115ခုမှာမုံများနိုင်တဲ့အကြောင်းဖော်ပြပေးပါမယ်။မုံတိုင်းအကျဉ်းချံတိမ်တိုက်တွေနဲ့လေဝင်တိုင်းတွေမြန်မာနိုင်ငံကိုထပ်မံရောက်ရှိနိုင်တဲ့အတွက်တိုင်းနယ်ပြည်နယ်14ခုမှာ115ခုနဲ့မုံများလာနိုင်တဲ့အကြောင်းမိုးရွာသားစောင့်ကြည့်လေ့လာသူအွန်လိုင်းကဆိုပါရတယ်။2024ခုနှစ်စက်တင်ဘာ20ကနေ25ရက်အတွင်းမှာတောင်တိုးပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့လေပြင်းအားနေရောင်းဟာမုံတိုင်းအဖြစ်ပြောင်းလဲပြီးတော့ဗီယက်နမ်နိုင်ငံကိုဖျက်ချော်ပြီးတဲ့နောက်လာအိုထိုင်းနဲ့မြန်မာနိုင်ငံကိုလေပြင်းအားနေရောင်းနဲ့လေဝင်တိုင်းတွေအဖြစ်ရောက်ရှိလာကမိုးရေများပေါ်ဖြစ်ပေါ်နိုင်တယ်လို့မိုးရွာသားစောင့်ကြည့်နေတာတို့အွန်လိုင်းကလူမှုကွန်ရက်မှာရေးသားပါတယ်။စက်တင်ဘာ20ရက်ကနေ25ရက်အတွင်းမှာမိုးရွာနိုင်တဲ့မိုးရေချိန်ကပြီးခဲ့တဲ့တိုင်ပေါ်မုံတိုင်းရဲ့အကျဉ်းချံဒေတာကိုရောက်ခဲ့စဉ်ကတည်းကညွှန်နေပါတယ်။အခုမုံတိုင်းကြောင့်မိုးရွာရဲ့24နာရီအတွင်းမိုးရေချိန်လေးရက်မှကန့်သားရွာသွန်းနိုင်ကောင်ကိုတွေ့ရတယ်လို့အွန်လိုင်းကလူမှုကွန်ရက်မှာရေးသားပါတယ်။မုံတိုင်းဖြစ်ပေါ်ပြီးတဲ့နောက်မုံတိုင်းလက်ကျောက်ကတော့အနောက်ဘက်လာအုံနဲ့ထိုင်းနိုင်ငံကိုကုန်းနေလိပီအားနဲ့ရောင်းအရှိနေကုန်လိုက်ပြီးဆက်လက်ရေးရှားပါ။စက်တင်ဘာ21ရက်မနက်ပိုင်းမှာထိုင်းမြန်မာနယ်စပ်တပ်ခရိုင်ကျင်းပိုင်နဲ့ချင်းရိုင်မြို့ရဲ့အနီးအထီးရောက်ရှိလာနိုင်တယ်လို့အွန်လိုင်းကခန့်မှန်းပါတယ်။အခုလိုအခြေအနေတွေကြောင့်လာမယ့်စက်တင်ဘာ20ရက်ကနေ25ရက်နေ့အတွင်းရှမ်းပြည်နယ်အရှိပိုင်းနဲ့တောင်ပိုင်းမန္တလေးတိုင်း၊စကိုင်းတိုင်းအောက်ပိုင်းကယားပြည်နယ်မကွေးတိုင်းချင်းပြည်နယ်ရခိုင်ပြည်နယ်ရခိုင်ကန်ရက်တလျှောက်နေပြီးတော့ AR တိုင်းနဲ့မြို့ဝကျွန်းပေါ်ကန်ရက်တလျှောက်ရန်ကုန်တိုင်းပဲခူးတိုင်းကရင်ပြည်နယ်မွန်ပြည်နယ်တရိုင်းနိုင်ကန်ရက်တလျှောက်စတဲ့နေရာ15ခုမှာမိုးရွာသွန်းမှုတွေဖြစ်ပေါ်နိုင်တယ်လို့အွန်လိုင်းကသုံးသပ်ထားပါတယ်။ဒါအပြင်ဆိုင်ကလုန်းမုန်တိုင်းဖြစ်ပေါ်နိုင်ခြေကိုစောင့်ကြည့်နေတာပြီးအတည်ပြုဆန်းစစ်ပေးနေတဲ့ Tropical Cyclone Prediction and Verification Center ကလည်းပဲတောင်တိုးပင်လယ်ပြင်ကနေပြည်အာနယ်ရောင်းဟာအနောက်ဘက်ကိုဆက်လက်ရွှေ့ရှားနိုင်မယ်လမ်းကြောင်းကိုကြိုတင်ခန့်မှန်းထားပါတယ်။အဆိုပါနေပြည်အာနယ်ရောင်းကတော့စက်တင်ဘာ18ရက်မိုးနဲ့တနင်္လာပြင်းထန်နိုင်ငံဒါနန်မြို့အရှိဘက်958မိုင်အကွာမှာရှိတဲ့တောင်တိုးပင်လယ်ပြင်မှာပဟိုပြုတ်နေပြီးအနောက်ဘက်ကိုတနင်္လာ28မိုင်လုံးနဲ့လှလှမြမြရွေ့ရှာနေတဲ့အကြောင်းဖိလစ်ပိုင်မိုးလေဝသဌာနကထုတ်ပြန်ပါတယ်။အခုလိုမုန်တိုင်းအကျဉ်းချံတိုက်တိုက်တွေနဲ့လေဝင်တိုင်းတွေထပ်မံရွေ့ရှာလာကြောင်းဒီနေ့ထိမိုးရွာသွန်းမှုရှိနေတဲ့ရှမ်းပြည်နယ်တောင်ပိုင်းကလောမျိုးမှာရင်းကြီးရင်းရှမ်းမှုထပ်မံဖြစ်ပေါ်လာနိုင်တဲ့အတွက်ကြိုတင်ပြင်ဆင်မှုတွေပြုလုပ်ထားတဲ့နေလို့ကယ်ဆယ်ရေးလှုပ်ဆောင်နေတွေကဆိုပါတယ်။ကလောမျိုးပေါ်မှာမိုးပြန့်ကြီးနေတယ်။မိုးပြန့်ပြီးတော့ကြီးတော့ရေတွေပြန့်တက်နိုင်ခြင်းကများတယ်လို့ယူဆရတယ်။ဒီတစ်ခေါက်ရေထက်ကြီးရင်တော့ပြန်လည်ထူထောင်ဖို့ကတော့တော်တော်ကိုကြာသွားနိုင်တယ်လို့ကယ်ဆယ်ရေးလုပ်ငန်းဆောင်ရွက်နေသူကဆိုပါတယ်။ဒါကြောင့်ပြည်သူတွေအနေနဲ့အရင်ရေကြီးသလိုမျိုးပဲမပေါ်ဆတဲ့အကြောင်းနဲ့အရေးပေါ်စီးပွားနဲ့လိုအပ်တဲ့ပစ္စည်းတွေကိုကြိုတင်ပြင်ဆင်ထားဖို့၎င်းကဆိုပါတယ်။ပြီးခဲ့တဲ့စက်တင်ဘာ12ရက်ကလည်းခရနီပြည်နယ်လွယ်ကော်မျိုးကိုမိုးတက်တန်စွာရွာသွန်းပြီးတော့မိုးပြန့်ဆက်ရေရှမ်းကြတာကြောင့်လွယ်ကော်မျိုးမှာရှိတဲ့ဘလူးကျောင်းအနေရပ်ွက်တွေမှာရေကြီးရေရှမ်းမှုတွေဖြစ်ပေါ်ခဲ့ပြီးတော့နေအိမ်တချို့ပြန်စီခဲ့တဲ့အကြောင်းလွယ်ကော်မျိုးမှာနေတဲ့ဒေသခံကဆိုပါတယ်။အင်တာနက်လိုင်းကရေကြီးတဲ့နေရာတွေမှာလုံးဝများတော့ဘူးအကူအညီပေးတာတွေကတော့ကြီးကြီးမားမားသိမရှိသေးဘူးဒေသခံအချင်းချင်းပဲကူညီနေရတာနောက်တစ်ခုကလွှဲကော်မှာစစ်တပ်ရှိတဲ့ခရနီက CSO တွေနဲ့အဖွဲ့အစည်းတွေကကူပေးဖို့လက်လန်းမမီတာလည်းပါတယ်လို့၎င်းကဆိုပါတယ်မိုးဆက်မပြတ်ရွာသွန်းတာကြောင့်စက်တင်ဘာလဒုတိယပတ်ကစတင်ပြီးတော့နေပြီးတော့ပါဝင်မြို့နယ်56မြို့နယ်မှာရေကြီးရေရှမ်းမှုဖြစ်ပေါ်ခဲ့ပြီးတော့ရေကြီးတာမြင့်တူတာကြောင့်ပြည်သူ113ဦးသေဆုံးက60နေဦးပျောက်ဆုံးနေတယ်လို့ပြည်ကြိုင်ဝင်ကြီးဌာနကစက်တင်ဘာ16ရက်မှာထုတ်ပြန်ပါတယ်အခုနှစ်ဇူလိုင်လဆန်းပိုင်းကလည်းမြန်မာနိုင်ငံမှာရေကြီးရေရှမ်းမှုဖြစ်ပေါ်ခဲ့ပြီးတော့တိုင်းနယ်ပြည်နယ်၄ခုမှာရှိတဲ့မြို့စနစ်မြို့မှာရေပေးကြုံတွေ့ရကလူပေါင်းတောင်းတဲ့ချင်းရေပေးဒုက္ခခံစားခဲ့ရပါတယ်မြန်မာနိုင်ငံမှာဖြစ်ပွားခဲ့တဲ့ရေကြီးရေရှမ်းမှုတွေနဲ့2015ခုနှစ်ဇူလိုင်လမှာဖြစ်ခဲ့တဲ့ရေကြီးရေရှမ်းမှုကအဆိုးရွားဆုံးဖြစ်ပြီးတော့ပြည်နယ်နဲ့တိုင်း16ခုအနက်12ခုအထိရေကြီးရေရှမ်းတာကိုရင်ဆိုင်ခဲ့ပေမဲ့ရေပေးကြောင်တည်ဆုံးမှုဟာ100ကျော်သာရှိခဲ့ပါတယ်အခုကြုံတွေ့နေရတဲ့ရေပေးကတော့2008ခုနှစ်မေ2ရက်ကမြန်မာနိုင်ငံကိုဝင်ရောက်ခဲ့တဲ့နာကင်းမုန်တိုင်းပြင်လူသေပြောက်မှုအများဆုံးသဘာဝဘေးရန်တွေတခုလည်းဖြစ်ပါတယ်မြန်မာနိုင်ငံမှာရေကြီးရေရှမ်းတာဟာမိုးရင်းကာလဖြစ်တဲ့ဇွန်လကနေအောက်တိုဘာလအတွင်းဖြစ်ပွားလေရှိပြီးတော့ဇူလိုင်လနဲ့ဩဂတ်လမှာအဖြစ်များပေမဲ့အခုနောက်ပိုင်းစက်တင်ဘာလမှာဆူဆူရွာရွာဖြစ်ပေါ်လေရှိနေပါတယ်
ဆက်လက်ပြီးတော့ရေကြီးရဲ့ဆန္ဒကြောင့်တရားလုံးနှုံးနဲ့အောင်ရောက်ခဲ့ရတဲ့တပြည့်ပြည့်မှာကြောင့်ကိုဖော်ပြပေးပါမယ်။မန္တလေးတိုင်းရမဲသိမြို့နယ်မှာတော့မိုးတဲထန်စွာရွာသွန်းပြီးတဲ့နောက်6ရက်နေ့မြစ်တက်တာတောင်ကြားရေးစီစဉ်လာနဲ့တောင်ပြူရာရေးမြစ်ပြူရာရေးကြောင့်တပြည့်ပြည့်မှာကတော့ရွာလုံးကျွေးခြင်းမျိုးကလည်းနှစ်ထောင်20လေးခုနှစ်စက်တဘာ ဆန္ဒပြောရေးဆိုခွင့်ရှိသူကိုကြောင့်စော်မီထွန်းကလူရှိဦးသားတည်ဆုံးနေလို့ဖြစ်ကြထားပါတယ်။ဒါပေမဲ့မြေပြင်အချက်လက်တွေကတော့လက်ရှိချိန်ထိပြောင်းဆုံးနေတဲ့လူတရားကျော်ရှိနေပြီ။နိုင်ငံအောင်တည်ဆုံးနေတဲ့ရုပ်လောင်းတွေကိုလည်းပဲဆဲယူလို့မရသေးဘူးလို့ပရဟိတဖွဲ့ကဆိုပါတယ်။လက်ရှိတပြည့်ပြည့်ကြီးရွာမှာယေကြည်နေမျိုးတာကြောင့်တည်ဆုံးခဲ့သူတွေရဲ့ရုပ်လောင်း16လောင်းထိရှာဖွေတွေ့ရ
ဆက်လက်ပြီးတော့အီတူထဒုက္ခဒေသကံရေးပြီးအရေးပေါ်အကူအညီလိုအပ်နေတဲ့အကြောင်းဖော်ပြပေးပါမယ်။မြန်မာပြည်တွင်တန်လျင်မြစ်ကမ်းမှာရှိတဲ့အီတူထဒုက္ခဒေသကံကတော့မိုးဆက်မပြတ်ရွာသွန်းလာတဲ့တန်လျင်မြစ်ရေမြစ်တရာကြောင့်ရေဝဲကျုံတွေကြရပြီးအရေးပေါ်အကူအညီတွေလိုအပ်နေပါတယ်။ပြည်ရင်းအီတူထစခန်းကတော့စက်တင်ဘာ12ရက်ကစပြီးမြစ်ရေတရာကြောင့်လူနေအင်ဂျင်တချို့မျိုးပါသွားသလိုပေါ်လာဆောင
ဖန်ခန့်တီးသွားတယ်မင်းဆောင်မှာလို့ဆိုပါတယ်အဖန်ခန့်ရရင်တန်ဝေထိုင်းဘက်3000ကျော်လောက် ထိုင်းကတီးသွားတဲ့မြေဆောင်မှာလို့ဆိုပါတယ်အဖက်ခံရရင်တန်ဝေထိုင်းဘက်3000ကျော်နေရာဆုံနေရာပဲလို့ဆိုပါတယ်အဖက်အစီပုံမှန်ရှိနေတဲ့မြေဆောင်မြို့မှာလည်းပဲဒီရပိုင်းအသွားလာ3ထားနေရာတဲ့ပြင်နေရာလို့လို့မြန်မာအများစုအလုပ်လုပ်ကြနေတဲ့မဟာကျိုင်းစီပန်ပေါ်စီမဟာကျိုင်းစီပန်ပေါ်စီကမြန်မာဆိုင်အများစုကတော့လက်ရှိမှာပေးထားပြီးတော့အချိန်နဲ့စောင့်ကြည့်နေရတယ်လို့မြန်မာပြည်စီတွေရောင်းချနေသူတယောက
စဉ်ပြည့်တန်ကြခံရမယ်လို့ထိုင်းဥပဒေမှာပြဋ္ဌာန်းထားပါတယ်။